မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့အောက်တိုဘာလ3ရက်နေ့အတန်လွင်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့တိတိမျိုးအခြေဆိုင်စစ်ကောင်စီလက်အောက်ခံဒုတက်ချက်တူအပါဝင်ရဲတပ်ဖွဲ့ဝင်၄ယောက်ကိုဖမ်းဆီးခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ် PDF ဆိုလန်းကတာဝန်ရှိသူတယောက်ကပြောပါရယ်ချင်းရဲဘက်အဖွဲ့အစည်းတွေပူးပေါင်းပြီးတော့ချင်းကာကွယ်ရေးတပ်ဖွဲ့မင်းတပ်ကို AK-47 တနက်အလတ်40နဲ့ဆက်ဆက်ခရံပစ္စည်းတွေပေးအပ်ခဲ့ပါရယ်သတင်းလွှာတွေထဲမှာတော့ကမ်ဘလူကစစ်ပေးဆောင်အယောက်350လောက်ရာသီတုတ်ကွေးကြောင့်ဖျားနာနေတဲ့အကြောင်းသတင်းပေးပို့ချက်ကတားနဲ့ရွှေကူဒေသတွေမှာစစ်ကောင်စီကဒီတနစ်ထဲမှာဘာကြောင့်နယ်မြေရှင်းလင်းရေးတွေမလုပ်နိုင်တော့တာလဲဆိုတာနဲ့နိုင်ငံတဝန်းစားအုပ်စီပြက်လက်မှုဘယ်လောက်ထိဆိုးရွားနေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့တူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါဒီတိမ်မြောက်ခြေဆိုင်စစ်ကောင်စီလက်အောက်ခံတူတက်ချက်တူအပါဝင်ရဲတပ်ဖွဲ့ဝင်၄ဦးကိုမနေ့ကမနေ့ပိုင်းမှာဖမ်းဆီးခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ် PDF ဆိုလန်တာဝန်ရှိသူတဦးကပြောပါတယ်။အဲ့ဒီရဲတပ်ဖွဲ့ဝင်၄ဦးဟာတီးတိမ်ရိတ်လမ်းမပေါ်ကခရီးသွားအရက်သားပြည်သူတွေထံအဆမတန်ငွေကြေးတောင်းခံလေးရှိတာကြောင့်အခုလိုဖမ်းခံရတာဖြစ်တယ်လို့ဆိုပါတယ်။ဖမ်းဆီးခံရတဲ့သူတွေထဲမှာရဲတူတက်ချက်ကျော်သူရဆိုခုတ်ခန့်တုံစီတူမိုးနဲ့ငင်းချမ်းကြော်တို့ဖြစ်ကြပြီး၎င်းတို့လေးဦးကိုကောင်းကောင်းမွန်မွန်ပြုစုပြီးလုံခြုံတဲ့နေရာကိုထိန်းသိမ်းထားတယ်လို့ဆိုပါတယ်။ဒီတိမ်မြို့ခြေဆိုင်စစ်ကောင်စီလက်အောက်ခံရဲတွေဟာကုန်တင်ကားမားတွေကနေပတ်စံသိမ်းနဲ့ချီကောက်ခံလက်ရှိတယ်လို့ကားအသွားလာနေတဲ့နေရာတွေမှာလည်းခရီးသွားပြည်သူတွေကိုကြုံရင်ကြုံတယ်လို့ရစ်ပြီးပတ်စံကောက်လက်ရှိတယ်လို့ဆိုပါတယ်။ချင်းရဘက်ဖွဲ့စည်းတွေပူပေါင်းပြီးတော့ချင်းကကွယ်ရေးတပ်ဖွဲ့မင်းတပ်ကို AK-47 တနက်အလတ်40နဲ့ဆက်ဆက်ခရံပစ္စည်းတွေကိုပေးအပ်ခဲ့ပြီးချင်းမုံကြီးရိုင်ဖယ်တွေထပ်မံအနံဖို့ရှိတယ်လို့ International Mintak K2 Organization KMCO အဖွဲ့ကမနေ့ကထုတ်ပြန်ပါတယ်ချင်းကကွယ်ရေးတပ်ဖွဲ့မင်းတပ်ကို AK-47 အလတ်40တီတောင်12,000 GA 120ခုလို့ကိုစက်တင်ဘာလ28ရက်နေ့ကအဲ့ဒီတပ်ဖွဲ့စစ်ဦးစီးချုပ်ရုံးမှာ IMCO Heal the War နဲ့ CEA Norway တို့ကပူးပေါင်းပြီးတော့လက်နက်ခဲယမ်းတွေကိုပေးအပ်ခဲ့တာလို့ဆိုပါတယ် IMCO အရက်ဖက်အဖွဲ့စည်းကတော့ AK-47 တနက်အလတ်50ဝယ်ယူတက်ဆင်ပေးမဲ့ project ကို2022ခုနှစ်ဇွန်လကစတင်ခဲ့ပြီးတနက်50လက်ကြည်တောင်တထောင်ခွဲကြည်အိမ်150ခုကိုပေးအပ်နိုင်ဖို့ American Dollar 38,500ကုန်ကြမှာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်မြစ်ကြီးနားမြို့မှာ KIA အုပ်ချုပ်ရေးအရာရှိ2ဦးနဲ့အရက်သား2ဦးဖမ်းဆီးခံရတယ်လို့ဖမ်းဆီးခံ KIA တာဝန်ရှိသူတွေနဲ့နှင်းဆက်သူတွေကအတည်ပြုပြောဆိုပါတယ်မနေ့ကညနေ6:00ခွဲလောက်မှာဂျာရာပတ်တီရက်ွက်ကနေပြန်လာတဲ့အရက်သား2ဦးကိုထင်ဝန်းလန်းဆောင်မှာစစ်တပ်ကဖမ်းဆီးလိုက်ပြီးတဲ့နောက်အဲ့ဒီအရက်သား2ယောက်ကနေ KIA နောက်ထပ်အရာရှိ2ယောက်ကိုကွင်းဆက်ဖမ်းမိတာဖြစ်တယ်လို့ပြောဆိုပါတယ်။တပြင်ဖမ်းဆီးခံထားရတဲ့သူတွေထဲက KIA အရာရှိ2ဦးကတော့မြစ်ကြီးနားမြို့နယ်တူအုပ်ချုပ်ရေးမှူးလပန်ဒူးမိုင်နဲ့အုပ်စုအုပ်ချုပ်ရေးမှူးမရန်ရရင်တို့ဖြစ်ကြပြီးအရက်သား2ဦးရဲ့အမည်ကိုတော့မသိရှိရသေးပါဘူး။ခရီးပြည်သူလူထုတွေဟာပတ်စံရှိနေတဲ့ရိတ်ခါတွေကိုအလွယ်တကူဝယ်ယူလို့မရနိုင်တော့ဘူးလို့ခရီးပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ရဲ့အတွင်းရေးမှူးနဲ့ဥပညာကကန္နရာဝတီတိုင်းကိုပြောပါရယ်လက်ရှိတချို့စစ်ပေးဆောင်စခန်းတွေမှာရိတ်ခါပြက်လက်မှုတွေရှိနေပေမဲ့လုံးဝငတ်ပြတ်တဲ့အဆင့်ထိမရောက်သေးဘူးလို့လည်းပြောပါရယ်တချို့စစ်ပေးဆောင်စခန်းတွေကတော့ဝေးလံပြီးလမ်းပန်းခီးခက်ခဲတာကြောင့်ရိတ်ခါတွေပို့ဆောင်လို့မရသလိုစစ်ကောင်စီတပ်တွေရဲ့စစ်တောင်းထိုးတာလမ်းတွေကိုပိတ်ဆို့ထားတာစစ်ဆေးနေတာတွေကြောင့်စစ်ပေးဆောင်စခန်းတွေစီကိုရိတ်ခါတွေမပို့နိုင်သေးဘူးလို့လည်းဆိုပါရယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
ကရင်မြို့သားစီယုံကရင်အုပ်ချုပ်နယ်မြေညောင်လေးပင်ခရင်ရွှေကျင်မြို့နယ်ပစွန်မြောင်ကျေးရွာနယ်ဒေသခံရက်သားပြည်သူတို့ဦးကိုစစ်ကောင်စီကဖမ်းဆီးတပ်ဖြတ်လိုက်တယ်လို့ KNU ကထုတ်ပြန်ပါတယ်ပစွန်မြောင်ကျေးရွာတွင်တပ်ဆွဲနေထိုင်နေတဲ့စစ်ကောင်စီအမှတ်20ချင်းမြန်တပ်ရင်းဟာပြီးခဲ့တဲ့စက်တင်ဘာ29ရက်နေ့မှာတော့ကျေးရွာဒေသခံတွေဖြစ်တဲ့အသက်40အရွယ်ဦးမင်းမင်းဦးကြီးနဲ့အသက်30နှစ်အရွယ်ဦးဖြိုးဝေဦးတို့ကိုအကြောင်းမဲ့ဖမ်းဆီးတွားတာပါအဲ့ဒီနောက်စက်တင်ဘာလ30ရက်နေ့မှာဖမ်းဆီးခံထားရတဲ့ဦးမင်းမင်းနဲ့ဦးကြီးတို့နှုတ်ဦးကိုစစ်ကောင်စီတပ်ကနေရရဆက်ဆက်တပ်ဖြတ်ခဲ့တယ်လို့ KNU ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါပေမဲ့ဖမ်းဆီးခံရတဲ့ကိုဖြိုးဝေဦးဟာစစ်ကောင်စီတပ်ရဲ့လက်ထက်ကနေထွက်ပြေးလွတ်မြောက်လာတယ်လို့ KNU ကထုတ်ပြန်ပြောဆိုထားပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။စကိုင်းတိုင်းကံဘလူခရိုင်ကစစ်ဘေးရှောင်နေကြတဲ့ရွာခုနှစ်ရွာကပြည်သူတွေထဲမှာတော့ရာသီတုတ်ကွေးဖြားနာနေသူအယောက်350ကျော်ရှိနေပြီးရေရှားပါမှုပြဿနာကြောင့်အရေးပြားရောဂါလည်းဖြစ်ပွားနေတယ်လို့ကျွန်းလကံဘလူတက်ကြွလှုပ်ရှားသူများအဖွဲ့ကတာဝန်ရှိသူကပြောပါရယ်အဲ့ဒီဒေသဘက်ကစစ်ဘေးရှောင်တွေအတွက်ဘာတွေလိုအပ်နေတယ်လဲဆိုတာကိုတော့သတင်းနဲ့မီဒီယာကုန်ရဲ့သတင်းဌာနကကူစောပွေးရတင်ဆက်ပေးထားပါရယ်ရာသီဥတုအပြောင်းလဲအပြင်ရေပြဿနာအခက်အခဲကြောင့်တုတ်ကွေးနဲ့အရေပြားရာရဲ့နာတွေဖြစ်နေတယ်လို့ကျွန်းလာတက်ချွာလှုပ်ရှားသူအဖွဲ့ကတာဝန်ရှိသူတယောက်ကပြောပါတယ်ဒီကောင်လာကမိုးဝင်နေဖြစ်တယ်နောက်တစ်ခုကဒီလိုပါပေါ့နော်ရာသီတုတ်ကွေးဖြစ်တဲ့အချိန်ဖြစ်နေတဲ့အခါကျတော့ဟိုပါနော်ဒီစစ်ဆောင်ကြီးတော်တော်များများဖျားကြနာကြတာတွေကတော့ရှိနေတာပေါ့လေဟိုအများဆုံးတွေ့ရတဲ့တာကတော့ဟိုပါနော်ဒီတွေးလို့စီးလို့ပေါ့ဒါတွေကတော့အများဆုံးပြရတာပေါ့နောက်ထပ်ဒီရေပြဿနာပေါ့ဒီကတော့တချို့ကကြတော့ဒီဟိုကံလိုကမျိုးထဲမှာချိုးရတဲ့အခါကျတော့ဒီအရေးပြားနဲ့စိုင်းရယောဂပေါ့လေဒါအပြင်ကံဘလူခဲမှာစစ်ဘေးရှောင်နေရတဲ့ရွာခုနှစ်ရွာကစစ်ဘေးရှောင်ပြည်သူတွေအတွက်ဆေးဝါးလိုအပ်မှုအပြင်အခြေခံစားတောက်ကုန်တွေအဓိကလိုအပ်နေတယ်လို့ဆက်ပြောပါတယ်အဓိကတော့ဟိုပါပေါ့နော်အခြေခံသောတော့ကုန်ပြီပေါ့ဆန်စီဆန်ရုပ်ရက်တုံပေါ့ဒါတွေကတော့ဟိုအခုကအမှန်တိုင်းဟိုလည်းပဲလို့ရှင်ကျွန်တော်တို့ဒီကြည့်လို့ဆိုတဲ့အဲသူတို့လိုအပ်နေတာကအဲ့ဒါတွေလိုအပ်တယ်ပေါ့နော်ဆေးဝါးလိုအပ်မှုနဲ့အခြေခံစားတောက်ကုန်တွေအဓိကလိုအပ်နေတဲ့အပြင်စစ်ဘေးရှောင်နေရတဲ့အမျိုးသမီးတွေအတွက်နှဆင်သုံးသုံးဆောင်ပစ္စည်းလိုအပ်မှုကလည်းစိန်ခေါ်မှုတစ်ရက်ဖြစ်လာတယ်လို့ဆိုပါတယ်နှဆင်သုံးပစ္စည်းတွေအတွက်အလူရှင်တွေမရှိသလိုဝယ်သုံးဖို့လည်းငွေချင်းမတက်နိုင်ကြဘူးလို့ဆိုပါတယ်ပေါင်းရင်းရောက်လာတော့မယ်ဆိုတော့ပေါင်းလို့ချင်အောင်လို့ပေါ့နော်ဒါရီရဆလို့ဟိုဒီအမျိုးသမီးလာစဉ်တော့နောက်ဆက်ဒီဟိုပေါ့နော်မိုးကားတို့အဲဒါရီရတော့လိုအပ်နေတာပေါ့နေရာထိုင်ခင်းအတွက်အမိုးကားတွေစောင်းချင်းထောင်နဲ့အနှွေးထည်တွေပါလိုအပ်လာနေတယ်လို့ကျွန်းလာကံဘလူတက်ကြွလှုပ်ရှားသူများအဖွဲ့တာဝန်ရှိသူကဆိုပါတယ်ကံဘလူမြို့နယ်အတွင်းမှာအမြဲတမ်းစစ်ဘေးရှောင်နေရတဲ့ကျေးရွာပေါင်း30ကျော်ရှိပြီးစစ်ဘေးရှောင်ပြည်သူ3000ကျော်ရှိနေပါတယ်။ဒီစစ်ဘေးရှောင်ပြည်သူတွေဟာသူတို့ရဲ့ရက်ရွာတွေကိုစွန့်ခွာပြီးစစ်ဘေးရှောင်နေကြရတာတစ်နှစ်ကျော်ရှိပြီဖြစ်ပါတယ်။ကချင်စကိုင်းအဆက်မှာရှိတဲ့ကတာအထက်ပိုင်းမြို့လာနယ်ရွှေကူမြို့နယ်တခြားမှာတော့စစ်ကောင်စီတပ်ဘက်ကဒီနှစ်ထဲမှာနယ်မြေရှင်းလင်းရေးလှုပ်ရှားတာတွေမရှိသလောက်အင်အားနှဲနေပြီဖြစ်တယ်လို့ကာကွယ်ရေးတပ်ဖွဲ့တွေကပြောပါတယ်။အသေးစိတ်ကိုတော့ကချင်သတင်းဌာနကအမိုးအစုစည်းထားပါတယ်။စစ်ကောင်စီတပ်ဟာကုန်းချောင်းရေချောင်းနယ်ထိုးစစ်ဆင်နေတာအခုဆိုရင်နှစ်နှစ်ကျော်ရှိလာနေပြီဖြစ်ပေမဲ့စစ်တပ်ဘက်ကအထိနာနေစေဖြစ်ပြီးတော့ကာကွယ်တပ်တွေဘက်ကအတားစီးရနေပြီလို့မြို့လာ KVD ရဲ့ဘက်ကဆိုပါတယ်။လက်ရှိမြို့လာနဲ့ရွှေကူနယ်တခြားစစ်ကောင်စီတပ်ရဲ့အထိုင်တပ်စခန်း၄နေရာသာရှိပြီးစစ်ရေးလှုပ်ရှားတဲ့စစ်ကြောင်းတွေမတွေ့ရတော့ဘူးလို့မြို့လာ KVD ရဲ့တပ်ဖွဲ့ကတာဝန်ရှိသူတယောက်ကပြောပါတယ်။မြို့လာဆိုတော့ဒီကတားထပ်ပိုင်းလို့ပြောဒီကျွန်တော်ကချင်ပြည်နယ်နဲ့ဇန်ပုရွှေကူမြို့နယ်ပေါ့ပြောလို့ရရွှေကူမြို့နယ်ဒီဘက်ကကျွန်တော်မြို့လာ view ဟာထိုင်တယ်။တမချစ်ချစ်လက်အောက်ခံဒီ view ဟာတပြူဟာထိုင်ခဲ့အဲ့ဒါမှသူတို့ကခလာရီပါတယ်အဲ့ဒါမှလက်ရှိမနေ့ကအချိန်တွေဒီနေ့အချိန်တွေပြောတော့ဟွာချချက်ကအများကြီးရှိပါတယ်မနေ့ကဆိုသူတို့ကစစ်ကြောင်းတွေဒီလှူရှားတတ်တွေအများကြီးခွင့်နိုင်တယ်ဒီဘက်နေတွေဆိုနေနေရှင်းလင်းရေးတွေအများတော်တော်များလုပ်နေတယ်ဒီနေ့ကျတော့ကျွန်တော်တို့နေပြီးရှင်းလင်းရေးလုပ်တာတော့မှစစ်ကြောင်းမှမတွေ့ရဘူးလက်ရှိအဲ့ဒါကြောင့်ကျွန်တော်တို့တိုက်ခိုက်ရေးရလဲကျွန်တော်တို့ကအထိုင်တတ်တွေရှိတော့တာဒီဘက်မှာနေပြီးရှင်းလင်းရေးဆိုဒီလှူရှားတတ်ရင်းတို့မတွေ့ရတော့ဘူးကျွန်တော်ကြဆုံးမှုတော့စကားစားဒီတမရှိရှိလက်အောက်ခံကြဆုံးမှုကကျွန်တော်တို့တနစ်ကျော်တိုင်းတာထားမသုံးသက်ချက်အရဆိုတော့သူတို့ဘက်ကတော့ဒီကျွန်တော်တို့လှုပ်ရှားတာတိုင်းရင်တည်ရင်မှာဆိုရထက်ဝက်လောက်ကျွန်တော်တို့ကလူအင်အားကြဆုံးတော့တယ်လူပြီးရတော်တော်များမနေ့ကစားဒီနေ့ကပူပြီးကောင်းပါတယ်ဒီပူပြီးလဲဟိုကနေရာတော်တော်များများကိုကျွန်တော်တို့ကဝင်ယူဝင်ရောက်နိုင်တာပေါ့နော်
လက်ရှိမြို့လာနယ်နဲ့ရွှေကူနယ်တလျှောက်မှာစစ်ကောင်စီတပ်ရဲ့အထိုင်စခန်းတွေဟာမြို့လာနယ်မှာတစ်ခုရွှေငင်းကျမ်းမှာတစ်ခုရွှေကူချောင်းဝနယ်ရွှေကူကြောက်ကြီးစတဲ့စခန်း၄နေရာလောက်တာရှိပြီးတော့စခန်းတစ်ခုမှာစစ်အင်အားထပ်ဝက်လောက်လျော့သွားပြီဖြစ်တယ်လို့သူကဆက်ပြောပါတယ်စီးမရှင်ကျတော့ကျွန်တော်တို့ဒရုန်းတိုက်ခိုက်ရေးတို့ကျွန်တော်တို့လက်ရှိအလောက်ပဲရှိသေးတာဘာဖြစ်လဲဆိုတော့ဒီလှုပ်ရှားတက်တယ်မရှိတဲ့အတွက်ကျွန်တော်အထိုင်တိုင်းရေးမရှိဘူးလားဆက်ပါဆက်တိုင်းရေးနေရတယ်တော့ဒရုန်းတိုက်ခိုက်ရေးဆိုတော့အော်မီမိုးတော့တော်တော်တိတိယောက်တော့ကျွန်တော်လုပ်နိုင်တယ်ဒရုန်းကဒရုန်းတိုက်ခိုက်တာဆိုအခုဒီစကားစားဒီဒီလူစစ်တုံးသွားတဲ့နေရာတို့နားတဲ့နေရာမျိုးဆိုကျွန်တော်တို့ကောင်းကောင်းမွန်ထိရောက်စွာတိုက်ခိုက်နိုင်တယ်နောက်တစ်ခုအထိုင်ချတဲ့နေရာမျိုးတို့ချင်းချောင်းနိုင်တယ်သူတို့မနေနိုင်အောင်ပေါ့နော်မြို့လာနေနဲ့ရွှေကူနယ်တလျှောက်မှာပြီးခဲ့တဲ့နှစ်လတာအတွင်းစစ်ကောင်စီတပ်ရဲ့ချောင်းဝအထိုင်စခန်းမှာတစ်ကြိမ်ကြောက်ကြီးစခန်းမှာ၄ကြိမ်ရွှေကူမြို့နယ်ရဲစခန်းမှာ၃ကြိမ်နဲ့ရွှေကူထွေးအုပ်ရုံတို့ကို၂ကြိမ်မြို့လာတပ်ဘက်ကဝင်ရောက်ပစ်ခတ်တိုက်ခိုက်နိုင်ခဲ့ပြီးတော့စစ်တပ်ဘက်ကမြို့နယ်မှ၁ယောက်နဲ့စစ်ရဖအရာရှိ၂ယောက်ထွေးအုပ်ဝန်ထမ်း၁ယောက်ထိခိုက်ဒေဆုံးတာတွေရှိခဲ့ပြီးကြောက်ကြီးစခန်းသိမ်းခံရချိန်မှာလည်းမြို့လာတပ်ဘက်ကလက်နက်ခဲယမ်းတွေကိုသိမ်းဆည်းရမိခဲ့တယ်လို့သိရပါတယ်ခင်ဗျာနိုင်ငံတော်မှာအာဏာသိမ်းနှစ်နှစ်ခွဲကျော်ကာလအတွင်းစားအုပ်စီပြက်လက်မှုနဲ့တန်းစီဝယ်ယူရမှုအခြေအနေကပိုပြီးတော့ဆိုးရွားလာတယ်လို့သုတေသနအဖွဲ့တစ်ဖွဲ့ဖြစ်တဲ့ ISP မြန်မာရဲ့ထုတ်ပြန်ချက်အရသိရပါတယ်အသေးစိတ်ကိုတော့တန်လွင် Time သတင်းဌာနကခရစ်စတီနာကသတင်းပေးပို့ထားပါတယ် ISP မြန်မာက2023ခုနှစ်စက်တင်ဘာလအတွင်းကောက်ယူထားတဲ့စစ်တမ်းအရာမြို့နယ်ပေါင်း130မှာ56မြို့နယ်ဟာစောင်းစီပြက်လက်မှုကိုရင်ဆိုင်နေရတယ်လို့ကြံ64မြို့နယ်ကတော့စောင်းစီကိုတန်းစီဝယ်ယူနေရတယ်လို့ဆိုပါတယ်စောင်းစီကိုတန်းစီဝယ်ယူရမှာလဲတရက်ကိုတစ်ကြိမ်သာဝယ်ယူလို့ရတဲ့မြို့နယ်40နီးပါးရှိတယ်လို့3ကြိမ်နဲ့အထက်ဝယ်ယူလို့ရတဲ့မြို့နယ်10မြို့နယ်ရှိတယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်ဒါအပြင်စောင်းစီကိုဝယ်ယူတဲ့နေရာမှာလဲအကန့်အသတ်နဲ့သာဝယ်ယူလို့ရတဲ့မြို့နယ်32မြို့နယ်ရှိပြီးပမာဏသတ်မှတ်မထားဘဲလိုသလောက်ဝယ်ယူလို့ရတဲ့မြို့နယ်ပေါင်း36မြို့နယ်ရှိနေတာဖြစ်ပါတယ်ဒေသခံတို့ကတော့စောင်းစီစင်းလုံးတွေအရင်နှစ်ကထက်အဆမတန်မြင့်တက်လာတာကြောင့်ဝင်ငွေနဲ့ထွက်ငွေမမျှတတဲ့အတွက်မိသားစုစားဝတ်နေရေးပုံမိုခက်ခဲလာတယ်လို့တန်လွင်တိုင်းကိုပြောပါတယ်ဒီ2023မှာကြတော့သူတို့ပြောတယ်လို့ပဲဒီဆက်လာတိုင်း9လတိုင်းဆက်လာတိုင်းမှာစီစေးချရမယ်ဆန်စေးချရမယ်ဆန်စေးချလိုက်မှပဲအဆမတန်တက်သွားတယ်စီစေးချလိုက်မှပဲစီတပိတ်တာ8000 8000ကနေဒီတပိတ်တာကို1000ကျော် 1600 1900ကျော်ဒီတော့အဲ့အချင်းရောက်လာတဲ့ခါတော့ပြည်သူတွေမှာတရက်ဝင်ကို2300တောင်မနည်းရှိမနည်းလုပ်ငန်းလုပ်ရတာပေါ့နော်ဒီလုပ်ငန်းလုပ်ရမှရှိတဲ့ခါရောက်တော့စားဖို့လည်းအဆင်မပြေဘူးအဲ့လိုဝယ်ချမ်းဖို့ဝယ်ချမ်းစားဖို့ရဝင်ငွေမရှိတဲ့ခါတော့အဆင်မပြေတဲ့ခါတော့ဒီကုန်စည်တော့အမြင့်ကြီးကိုလိုက်ပြီးမဝယ်စားနိုင်တဲ့အတွက်အဓိကစီဆိုတာကတော့မရှိလည်းမပါလိုက်ရတယ်ပေါ့နော်ဘလို့ခေါမဒီဆန်လေးတောင်မှနိုင်နိုင်စားနေရတဲ့ပုံစံမျိုးကိုဖြစ်နေပါပြီရှင့်ဒါအပြင်စစ်ကောင်စီကရောင်းချပေးတဲ့စောင်းစီတွေဟာမြို့ပေါ်တွေမှာသာအဓိကရောင်းချပေးတာဖြစ်ပြီးနယ်ရီနဲ့ကျေးလက်ဒေသတွေမှာရောင်းချပေးတာမဟုတ်တဲ့အတွက်ဒေသခံတွေအနေနဲ့စောင်းစီကိုဈေးကြီးပေးဝယ်စားနေရတာဖြစ်တယ်လို့သူကဆက်ပြောပါတယ်။ ISP မြန်မာရဲ့အဆိုအရစောင်းစီကိုတန်းစီဝယ်ယူဖို့အတွက်ရက်ွက်အုပ်ချုပ်ရေးမှူးထောက်ခံစာဒါမှမဟုတ်ဝယ်ယူခွင့်ကပြားလိုအပ်တဲ့မြို့နယ်အနည်းဆုံး25မြို့နယ်ရှိပြီးတချို့မြို့နယ်တွေမှာတော့မှတ်ပုံတင်ဒါမှမဟုတ်အိမ်နောက်သူစီရင်ပြတာပြီးဝယ်ယူနေရတယ်လို့ဆိုထားပါတယ်။လက်ရှိမှာတော့စစ်ကောင်စီကစောင်းစီတပိတ်သားကိုကျပ်4800ကနေကျပ် 5800 အတွင်းဈေးနှုန်းလျှော့ချပြီးရောင်းချပေးနေတာကြောင့်လဲစောင်းစီကိုတန်းစီဝယ်ယူရတဲ့အခြေအနေတွေပေါ်ပေါက်လာတာဖြစ်ပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။